ဆွဆတ်တော့ပါတယ်ကင်းမြဝင်ရဲ့အလားကောင်းညွန့်နေတယ်ထက်မြက်တောင်ရဲ့လူဝဲချက်ကိုတည်ချာဘယ်လာရဲ့ 3D mascara ရှိရဲ့လေပုံမှန်ထက်သုံးဆပုံမှုရှိလျားပြီးတော့သုံးချက်လောက်ကောလိုက်တာနဲ့မျက်တောင်လေးတွေကပုံမှန်နဲ့မတူပဲပြာပြီးကော့ညွတ်သွားစေတယ်ရေဆိုခန့်နဲ့ချွေးဆိုခန့်နဲ့အပြင်24နာရီလောက်မပြတ်တော့ဘူးကျွန်တော်ဒီထဲမှာနှက်ကြော6ပါအဲ့တလို့တော့ဘာမှမရှိဘူးကြာဒါရိုက်ဖို့အတွက်ပဲအဲပြင်ဆင်နေတယ်ပေါ့နော်ကျွန်တော်တို့ဒါအတွက်ဘာကြောင့်ပြင်ဆင်နေရလဲဆိုတော့အဲခရိုင်းရိုက်တဲ့ဒီကျွန်တော်ခရိုင်းမိမရှာဇာတ်ရုပ်တွေလည်းရိုက်ဖို့ပါတယ်အဲခရိုင်းမိမရှာကျတော့မိမပုံစံအပြည့်မိမပုံအပြည့်ဝတ်ပြီးတော့ရိုက်ရတာလေဒါကြောင့်နှက်ကတော်6ကျော်ကျတော့တခါမှမလုပ်ဘူးသေးဘူးဆိုတော့အဲလို့ပေါ့နည်းနည်းထပ်ပြီးတော့အပြည့်မှရှိတဲ့အဲ့လိုနှက်ကတော်တွေပါနည်းနည်းသွားလေးလာပြီးတော့ဒီထဲမှာနှက်ကတော်ကရာတွေလည်းပါတဲ့ခါကျတော့အဲ့ဒါလေးလည်းသွားပြီးတော့မှအဲတင်ပေါ့လေးလာပေါ့အဲ့ဒါလေးလုပ်နေပါတယ်ခင်ဗျာဟုတ်အနည်းစားတည်းအနည်းစားဆုံးတော့ဟိုအရန်ခက်ခဲတဲ့ဟာကိုတခါမှမလုပ်ဘူးတဲ့ဟာဆိုလို့ရှိရင်တော့လိလာပါတယ်မိညာပါတယ်အရှိမကိုယ့်ရဲ့စီနီယာတွေဘလို့လုတ်သွားတယ်လဲတခြားလူတွေဘလို့တယုတ်ဆောင်သွားတယ်လဲဆိုတာမျိုးမသိတဲ့ဟာတော့ကျွန်တော်ကတော့လိလာပါတယ်ဘာလို့ဆိုတော့ကိုလုံးဝမသိတဲ့ character တစ်ခုကိုလုတ်ဖို့ဆိုတာကျွန်တော် on scene ပေါ်မှာလုတ်ဖို့ဆိုတာလွယ်တော့မလွယ်ဘူးခင်ဗျာဟိုအနည်းစားဆုံးတော့သူ့ရဲ့ habitual ပေါ့အကျင့်လေးကဘလို့ရှိတယ်လဲဒါလေးတော့ကျွန်တော်တို့ကအနည်းစားဆုံးတစ်ခုခုတော့အနည်းစားဆုံးဖြစ်အောင်ကျွန်တော်လေ့လာပါရတယ်။အဲ့ဒီမှာအဲ့ဒါမှပဲကျွန်တော် onset မှာအဲရိုက်ရတာအဆင်ပြေပါလေဟုတ်။သူကရွယ်ချက်ကအရန်ကောင်းပါတယ်ခင်ဗျ။သူကဘာကြောင့်ဒီဆက်မှုအခြေခံလောတာရင်းနိုင်အတင်းရရိုက်တာကသူတို့ရွယ်ချက်ကဘယ်လိုလဲဆိုတော့ကျွန်တော်တို့ကဒါလေးကိုအများဆုံးယုံတင်နေအောင်စ조사မယ်။ရရှိလာတဲ့ငွေကြေးတွေကိုကျွန်တော်ဆက်မှုအလွာမှာရှိတဲ့ဆက်မှုလုပ်သားတွေဒီဆက်မှုလုပ်သားတွေကသူတို့ဒီမီထိုးရစ်အဲစနစ်တွေနောက်ဒီအတန်ဖန်းတာတွေဒါတွေကသူတို့ကဟိုအလုတ်ကနေတင်ပြီးတော့မှပဲတက်လာတာတစ်ဆင့်စကားတစ်ဆင့်နဲ့တက်လာကြတာတိတ်တိတ်ဆဆဆဖတ်ပြီးတော့စနစ်တကျတင်ပြီးတက်လာတာမဟုတ်ဘူးအဲ့တော့ဒီလိုမျိုးဟိုဒီထက်ပို့ပြီးတော့ဟိုဘယ်လိုပြောမလဲဆဖတ်ပြီးတော့တက်လာအောင်နိုင်ငံခြားကနေဤပညာတွေ share လုပ်လို့ရအောင်ဒီရရတဲ့ငွေချင်းနဲ့နိုင်ငံခြားပညာရှင်ကိုခေါ်ပြီးတော့မှဒီမှာထပ်ပြီးတော့တင်ပေးမယ်တယောက်တင်50လောက်တင်လို့ရတယ်ဒီရလူဟိုသွားတင်ပြီးတော့ပြန် share လုပ်ဖို့ဆိုတော့လည်းမလွယ်ဘူးဟိုမှာသွားတင်မှုငွေချင်းကလည်းအဆင်မပြေနိုင်ဘူးအဲ့ဒါကြောင့်မို့အကုန်လုံးသွားတင်ဖို့ဆိုတော့လည်းမလွယ်ဘူးလေအဲ့တော့ဟိုကပညာရှင်တွေဒီရရတဲ့ငွေချင်းနဲ့ဟိုကပညာရှင်တွေကိုခေါ်ပြီးတော့ဒီမှာတင်မယ်လို့ပြောပါတယ်နောက်တစ်ခါဒီတိုင်းနိုင်ငံကိစ္စတွေလည်းလှူဒန်းမယ်နောက်ပြီးတော့ဒီဆက်မှုအလွာမှာရှိတဲ့အနောက်မှာရှိတဲ့မိသားစုတွေရဲ့ဒီတိုင်းနိုင်ငံရေးကိစ္စတွေကလေးတွေပညာရေးကိစ္စတွေအဲ့ဒီကိစ္စတွေကိုလည်းဒီရရှိတဲ့ငွေကြေးနဲ့ရမငွေနဲ့ဖြည့်ရှင်းမယ်လို့ပြောပါတယ်အဲ့တော့ရွေချက်ရန်ကောင်းတာဖြစ်တဲ့အတွက်ကုလောကသားတွေရဲ့အခက်အခဲကိုလည်းကုညီဖြည့်ရှင်းရမှာဖြစ်တဲ့အတွက်တောင်းတတနေရလေးကျွန်တော်ပါဝင်ပြီးတော့အဖြေတာပါခင်ဗျာအရှိတင်တာပေါ့အရှိတင်တာပေါ့အခုကျွန်တော်တို့ဒီဒါခုဒါဆက်မှုအခြေခံအလွာပြီးလို့ရှင်ခုနပြောပါတယ်ဇညွန်းအလွာလည်းအဲတကားရိုက်မယ်လို့ပြောပါတယ်နောက်တစ်ခါဆက်ဖို့အလွားအနေနဲ့ဆက်ဖို့ဆိုင်ရာအလွားအနေနဲ့ရိုက်မယ်လို့ပြောပါတယ်ဘယ်အလွားပဲရဲဒါကုလောကသားတွေဖြစ်တဲ့အတွက်ကျွန်တော်တို့ကတော့လိုအပ်လို့ရှိရင်ဘယ်နေရာအနေနဲ့ဘယ်အချိန်မှဖြစ်ဖြစ်ကူညီဖို့အဆင်သင့်ပါပဲကျွန်တော်တို့ကငွေကြေးရတော့အများကြီးမလူတန်းနိုင်ဘူးလေဒါကိုလူပေးနိုင်တာကိုယ့်ရဲ့ဥပညာပဲရှိတဲ့အတွက်ဒီလိုလူကွင်းရတာကအရန်ကိုကျေနပ်လာပါတယ်ပီတိလည်းဖြစ်ပါတယ်အခွင့်အရေးပေးတာကိုလည်းကျေးဇူးတင်ပါတယ်ဒီသူတို့အဲ့ကနေပြီးတော့သူတို့အတည်ပြုထားတဲ့80ချက်ရှိပါတယ်ဒီလာကမ်းမှာအတီးပြထားတဲ့အချက်82ချက်ရှိပါတယ်။အဲ82ချက်ထဲမှာအချို့ကျွန်တော်တို့ကြိုက်တာတွေလည်းရှိတယ်။ဟိုတော်တော်များများကြိုက်ပါတယ်။ဒါပေမဲ့မကြိုက်တဲ့အချက်ကလေးလည်းရှိတယ်။ဒါပေမဲ့အဲ82ချက်လုံးကတော့ဒါဟိုဆွေးနွေးဖို့အတွက်အတီးပြတာပေါ့။ဒါတွေကိုဆွေးနွေးရအောင်မယ်အကျတော့ဒါတွေကိုဥပဒေပြဋ္ဌာန်းဖို့အတွက်ဥပဒေတစ်ခုအနေနဲ့ပြဋ္ဌာန်းဖို့အတွက်ဒီ82ချက်ကိုဆွေးနွေးရအောင်မယ်။ဆွေးနွေးဖို့အတီးပြတာပဲရှိတယ်ဆိုတော့ဥပဒေအနေနဲ့တော့မပြဋ္ဌာန်းသေးဘူး။မထွက်လာသေးဘူးပေါ့နော်။အဲ့တော့တချို့မကြိုက်တာလေးတွေတော့လည်းရှိတာပေါ့။အဲ့ဒီဟာလေးလည်းပြင်ဆင်စေချင်တာလေးတွေလည်းရှိတာပေါ့ဟုတ်ဒီတလဆိုကျွန်တော်ဗီဒီယိုတကားပဲရိုက်တယ်ဂျားထဲမှာခုနဟိုPT 350လမ်းကြောင်းကလည်းပြတ်သွားတယ်နောက်ပြီးတော့ကျွန်တော်တို့ RC စနစ်နဲ့ဖြတ်တဲ့ဟာကလည်းတိတ်အဆင်မပြေဘူးဖြစ်သွားတယ်ဖြစ်သွားတော့အခုကျွန်တော်ရိုက်ကွေးလေးတစ်ခဏနားထားတယ်နားထားပြီးမဲ့လည်းအခုလမ်းကြောင်းကတစ်ခုထပ်ပြီးတော့အခုဒီကျွန်တော်ဥက္ကရာကြီးဦးဇင်ဝိုင်းလက်ထက်မှာရုပ်ရှင်တွေလည်းအဆင်ပြေအောင်ရုပ်ရှင်ကားတွေအများများနေတဲ့ခါကျတော့ပြတာရေးစနစ်လည်းအဆင်ပြေအောင်ဗီဒီယိုလည်းအဆင်ပြေအောင်ဆိုပြီးမှလမ်းကြောင်းလေးတွေတို့ကတော့ထပ်ပြီးတော့ဖွင့်ထားပြီးတော့ဖြစ်တဲ့အတွက်ဗီဒီယိုကတော့နည်းနည်းလေးထပ်ပြီးတော့ပိုကောင်းလာမယ်နဲ့တူပါတယ်ပိုကောင်းလာမှဆိုတော့လို့လည်းမျှော်လင့်ပါတယ်အဲ့အတွက်ကျွန်တော်တို့တိုက်ကလည်းဗီဒီယိုဆက်ရိုက်မယ်လို့ပြောတယ်အဲ့အတွက်ကျွန်တော်ရိုက်ဖြစ်မှာပါဗီဒီယိုကတော့ဈေးကွက်မကောင်းတဲ့ပုံမှာတော့ဒီလိုပဲအရှိမလဲမကောင်းလိုက်ပြန်ဖြေရှင်းလိုက်
ဟိုအရင်လိုတော့အရန်ကြီးကောင်းတဲ့အခြေအနေမျိုးတော့မဟုတ်ဘူးပေါ့နော်နည်းနည်းလေးကြားကန်လို့ရတဲ့အနေအထားမျိုးမှာတော့ရသလောက်တော့ကျွန်တော်တို့ရိုက်ရမှာပါအဲ့ဒါဆိုဗီဒီယိုကလည်းမရှိလို့လည်းမဖြစ်ဘူးဗီဒီယိုမရှိဘူးဗီဒီယိုရက်သွားရဆိုရင်အဲကျွန်တော်တို့တော့ကျွန်တော်တို့ခဏနားလဲရတယ်ဆိုလို့ရှိရင်ကျွန်တော်တို့ကားတကားရိုက်တဲ့အနောက်ကဆက်မှုဖွဲ့တွေလည်းအများကြီးနားလဲရအဲအများကြီးနားလဲရအနောက်ရဲ့မိသားစုစာဝတ်နေရေးလည်းအများကြီးခက်သွားတယ်ဒီလိုပဲတစ်ဖက်မှာကျတော့လေဗီဒီယိုမရောက်တဲ့နေတွေမှာကျွန်တော်တို့နဲ့ပြည်သက်နေလည်းတအားဟသွားတယ်ဗီဒီယိုပဲတစ်ခုတည်းကြည့်တဲ့နေမြေလည်းရှိတယ်အဲ့ဒီကပြည်သက်နေကျွန်တော်ဟသွားတယ်သူတို့မှဗီဒီယိုမရှိနဲ့ဘာမှကြည့်စရာမရှိဘူးပေါ့နော်အဖက်ဖက်ကတော့ဟိုတွေးကြည့်လိုက်မယ်ဆိုရင်တော့ဗီဒီယိုလုံးဝပျောက်သွားလို့တော့ရတဲ့အခြေအနေမျိုးမဟုတ်သေးဘူးကျွန်တော်နိုင်ငံကလေအဲရှိတော့ရှိနေရအောင်မယ်အဲ့အတွက်ကျွန်တော်လည်းရသလောက်တော့တောင်းခံပြီးတော့ရိုက်နေမှာပါဗီဒီယိုဟုတ်အဲဒီမှုအခုကတော့ကျွန်တော်တို့ကဘယ်လိုလဲဆိုဘယ်ဟာပဲရှိရှိဘယ်လမ်းကြောင်းကောင်းတယ်လဲကောင်းတဲ့လမ်းကြောင်းပေါ်မှာကျွန်တော်တို့ကလိုက်မှာပဲအဓိကဗီဒီယိုမပျောက်သွားဖို့အရေးကြီးတယ်အခုဆိုလို့ရှိရင်ပရီကို900နဲ့ဆက်ပြီးတော့စမ်းဖြန့်ကြည့်မယ်လို့ပြောတယ်အဲ့ဒီလမ်းကြောင်းလေးလည်းအဆင်ပြေရင်ကျွန်တော်တို့အဲ့လမ်းကြောင်းကိုလိုက်မှာပဲကောင်းတဲ့လမ်းကြောင်းပေါ်ကိုလိုက်မှာပဲအဓိကဗီဒီယိုမပျောက်သွားဖို့အရေးကြီးတယ်ဟုတ်လောလောဆယ်တော့တယောက်ထဲပါပဲတယောက်ထဲကနည်းနည်းကြာပါအောင်မယ်โอเคအပိနေပြည်သက်ကြီး2018မှာစေကြီးကြမှာကြီးကိုအချမ်းကြီးနဲ့ပြည့်စုံပါစေကြံစီတို့များလည်းအောင်မြင်ပါစေလို့ဆုမကောင်းတောင်းဝေးပါတယ်ခင်ဗျာ